piston ကလေကိုဖိကျစ်ပြီးတော့လေကိုကျွန်တော်ဖိကျစ်ပြီးတော့အပေါ်တွန်းတယ်ပေါ်လာတဲ့အပူချိန်900 degree Celsius ကနေ900 degree Celsius ကြားမှာရှိโอเคလေးလုံးတို့ engine ရဲ့အလုံးလုံးပုံအသေးစိတ်ကိုဒီနေ့ကျွန်တော်ပြောမယ်အဓိကပြောချင်တာကျွန်တော် diesel engine ပေါ့ဗျာ diesel engine တွေမှာမတူထူးခြားတာတစ်ခုကဓာတ်ဆီ engine နဲ့မတူပါဘူးဒါအားလုံးသိပါလေ diesel နဲ့ဓာတ်ဆီဒါကလောင်စာတွေပဲဒါ diesel လည်းလောင်စာပဲဓာတ်ဆီလည်းလောင်စာပဲဒါပေမဲ့လောင်စာကြောင့်လည်းကျွန်တော်တို့ engine ရဲ့အလုံးလုံးပုံဟာသူ့ရဲ့ပုံမှန်အနေထားကိုအားရှိတယ်အားနည်းတယ်ဒီအကျိုးသက်ရောက်မှုလေးတွေရှိတယ်ဒါကလောင်စာကြောင့်ပေါ့နော်တို့ပြီးထုံနည်းတူစွာပဲကျွန်တော်တို့ diesel engine နဲ့ဓာတ်ဆီ engine နဲ့မတူတဲ့အကြောင်းလေးလည်းဒီထဲမှာထည့်ပြောပြသွားမယ်အဲ့တော့ကျွန်တော်တို့ diesel engine ကြောင့်ပြောကြပါစို့ diesel engine မှာ diesel engine တစ်လုံးတော့ပဲဖြစ်သုံးလုံးတော့ပဲဖြစ်လေးလုံးတော့ပဲဖြစ်ကျွန်တော်တို့အလုံးလုံးမှာဆိုလို့ရှိရင်အားလုံးတည်ပြီးထားတဲ့အကြိုင်းနံပါတ်1 inlet stroke ပြီးတော့ compression stroke ပြီးတော့ power stroke ပြီးတော့ exhaust stroke ဆိုလို့ဒီ 4 stroke เนาะ diesel engine တွေမှာကျွန်တော် 4 stroke စခဲ့ပေါ့နော်ဟုတ်ပြီကျွန်တော်တို့ intake stroke ကဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်တို့ဘာနာဘာရှိ inlet bar เนาะ inlet bar ကပထမဦးဆုံးကျွန်တော်တို့ diesel engine တွေမှာဆိုလို့ရှိရင်ပြင်ပရဲ့တန့်စင်တဲ့လေကို inlet bar လေးကဖွင့်ပေးပြီးအဲ့ချိန်မှာလေကိုကျွန်တော်တို့ piston ကစုပ်ယူပြီးတော့ဟိုးအောက်ဆုံးကြီးရောက်သွားတယ်အဲ့တော့ပြင်ပတန့်စင်တဲ့လေကိုစုပ်ယူသွားတဲ့ stroke ဒါ intake stroke လို့ခေါ်တယ်နော်လေကိုအထဲထဲကိုရှိုက်သွင်းလိုက်တယ် intake stroke အဲ့လိုစုပ်သွင်းပြီးတဲ့အခါမှာကျတော့ကျွန်တော်တို့ compression stroke ဆိုတာ compression stroke ဆိုတာအဲ့ဒီအချိန်မှာ compression stroke ဖြစ်တဲ့အချိန်မှာကျွန်တော်တို့အပေါ်မှာရှိတဲ့ inlet bar ရော exhaust bar ရောပိတ်ထားလုံးဝလေဝင်လေထွက်လုံးဝမရှိဘူးအဲ့ဒီအချိန်မှာကျွန်တော်တို့ကအောက်က piston ကလေကိုဖိကျစ်ပြီးတော့လေကိုကျွန်တော်ဖိကျစ်ပြီးတော့အပေါ်တွန်းတယ်အိုးထိတ်ဆုံးရအောင်တွန်းတယ်အဲ့ဒါကိုကျွန်တော် compression stroke လို့ခေါ်တယ်အဓိကကျွန်တော် diesel engine တွေမှာကိုဘိုတာမှာဒီကဒီ compression stroke မှာလုံးဝယူသူ့ရဲ့ဒီ PR ရဲ့ compression ရဲ့ PR လုံးဝယူလေရဲ့ဖိကျစ်တဲ့အားလုံးဝယူ heavy ယူတော့ heavy လေကိုဖိကျစ်ထားတဲ့အားကြီးကလုံးဝယူအပြည့်အဝသုံးထားသူ့အချိုးကြီးကလည်း14မြင်းဆောင်တစ်အချိုးလောက်ကိုရှိအဲ့အချိုးကြီးအဲ့အချိုးကြီးပါတော့သူ့ရဲ့ဒီအထက်ထဲမှာရှိတဲ့လေရဲ့ဖိကျစ်တဲ့အားဥမာလေကိုကျွန်တော်တို့ဖိကျစ်လိုက်တယ်လုံးဝဖိကျစ်လိုက်တယ်ဖိကျစ်တဲ့အဲ့လေရဲ့ဖိကျစ်တဲ့အားဖြစ်ပေါ်လာတဲ့အပူချိန်900 degree Celsius ကနေ900 degree Celsius ကြားမှာရှိအဲ့ဒီအားကြီးကပုံမှန် auto ပြောမှဆိုလို့ရှိရင်လေကို auto မီးလောင်တဲ့စနစ်ထက်တောင်မှသူက PR များတယ်အဲ့ဒီ PR ကြီးအဲ့ဒီ PR ကိုသုံးထားတဲ့အတွက်ကြောင့်မို့အဲ့လို PR ကိုသုံးထားတဲ့အတွက်ကြောင့်မို့လို့လောင်စာစီနည်းနည်းလေးဖြန်းလိုက်ရုံနဲ့ကြောင့်နော်ကိုပရိုင်အင်ဂျင်မှာတခြားအင်ဂျင်တွေနဲ့ဆိုင်ဒီစီဇာနှုံးတတ်တာလေဆိုတာအဲ့ဒီမှာနော်အဲ့ဒီမှာကွာအဲ့ကြောင့်မို့ကျွန်တော်တို့ဘားတွေမလုံရင်နော်အဓိကတော့ဘားတွေမလုံရင် rain တွေဟိုစားရတဲ့အခါမှာအင်ဂျင်ကတိတာလာအောင်ထိုးကြပါအဲ့ဒါအဓိကအကြောင်းရအဲ့ဒီ compression stroke မှာသူကလုံးဝနီးပညာပိုင်းမှာလုံးဝအားအများကြီးတုံထားတယ်နော်သူ့ရဲ့ဒီ grind နဲ့ဒီ piston နဲ့ဒီ slit နဲ့ကြားမှာရှိတဲ့အချိုးကြီးပေါ့နော်အချိုးရ14မြင်းလောက်တက်လောက်ရှိသူ့ရဲ့ကြားထဲမှာရှိတဲ့လေကိုဖိကျစ်တဲ့အပူရှင်ကလည်း900 degree Celsius နဲ့900 degree Celsius တွေရှိနော်အဲ့နေရာမှာစကားပြောအဲ့နေရာမှာကျွန်တော်တို့ကိုဘရာအင်ဂျင်တွေမှာကျွန်တော်စီစားနှုတ်တက်တာွားတယ်ပြည့်ဝတဲ့အားအင်ရတယ်ဆိုအဲ့နေရာမှာတကယ်ဒီလိုအချိုးမျိုးကဘယ်လိုဟာတွေမှာသုံးလဲဆိုတကယ်လုံးဝ heavy
machine တွေမှာသုံးတယ်ပြောရင်ရှင်းပြမှာဆိုဘယ်လိုပြောကိုနေနာကားကြီးတွေထွက်ကားကြီးတွေနော်ကိုပူတာဒီရိတ်ဆက်ထွန်ဆက်တွေမှာတကယ်လုံးဝအင်းနဲ့အားနဲ့အလုပ်လုပ်ရတဲ့အချိန်မှာသုံးတယ်နော်ဒီစိတ်အင်ဂျင်နောက်ဆိုတော့ပြောမယ်ဟိုဓာတ်ဆီအင်ဂျင်နဲ့မတူတာကဆိုတော့ကျွန်တော်တို့ဆိုတော့ index stroke မှာကြတော့ဒီက index stroke မှာလေကိုစုပ်လိုက်တဲ့ stroke မှာကြတော့ဓာတ်ဆီမှာကြတော့သူကလေနဲ့ဆိုတော့ဓာတ်ဆီနဲ့အချိုးကြကြမြတ်တလေလဲပါတယ်လောင်စာဆီဓာတ်ဆီလည်းပါတယ်အဲ့ချိန်စုပ်ယူပါတယ်စုပ်ယူပြီးတော့ဒီ compression stroke မှာကျတော့လေကိုဖိကျစ်လိုက်တဲ့ stroke မှာကျတော့ကျွန်တော်တို့လောင်စာဆီပါပြီးသားလေဖိကျစ်မှုကပါပြီးသားအတွက်ကြောင့်မို့အပေါ်ကနေပြီးတော့သူက spark plug လို့ခေါ်တဲ့ပြောမှဆိုတို့ကမီးပုတ်တွေလို့ပြောထောက်ဆိုတို့ short တိုက်လိုက်တဲ့အချိန်မှာလုံးဝမီးလောင်သွားနော်နောက်ထူးခြားတာကကျွန်တော် diesel engine မှာကြတော့လေရဲ့ဖိကျစ်မှုအားကိုအပြည့်အဝကိုယူထားတဲ့ဒီ compression stroke မှာဒီဆိုတော့ပြောလုံးဝမြင့်မားတဲ့ auto burning လို့ခေါ်တဲ့ဒီသူအလိုလိုလေကိုမီးလောင်ကျွမ်းတဲ့စနစ်မှာသုံးတဲ့ compression အားထက်တောင်သူများသေးတယ်အဲ့အားမျိုးလေကိုဖိတအားပူပြီးတော့ကျစ်ပြီးတော့လေရသူ့တော့ဟိုဖြစ်တော့အဲ့အချိန်မှာကျွန်တော်တို့ကဘာလေးပဲလို့ဒီ short တိုက်ကြမလို့ဒီဇယ်လေးဖြန်းပြီးတော့ဖြန်းအောင်မိထတော့ဒါပဲအဲ့ချိန်မှာကျွန်တော်တို့ကဟိုလောင်စာစီရဲ့စနစ်သူတို့ကအဓိကချွေထားတယ်အားကိုလည်းဒီမှာလုံးဝအပြည့်အဝကိုဒီ compression stroke မှာသုံးထားတယ်အဲ့လိုကျွန်တော်တို့ဒါလေကိုဖိချစ်ပြီးတော့ဟိုအပေါ်ဆုံးပစ္စင်ထိပ်ကိုရောက်သွားတဲ့အချိန်မှာကျွန်တော်တို့ဒီ nozzle injection ပန့်နေပြီးတော့ကျွန်တော်စီကိုဖြန်းဆိုတော့သူ့ရဲ့အချိုးညီအမုံမွားလေးပဲဖြန်းပြီးတဲ့အချိန်အုံဆို burning power stroke combustion stroke ပေါ့နော် burning stroke ဘုံဆိုအဲ့မှာမီထပေါက်အုံအဲ့မီထပေါက်တဲ့အားနဲ့ကျွန်တော် piston အောက်တွန်းချအုံတွန်းချလိုက်ပြီးကျွန်တော်ကအဲ့မှာဟိုလောင်စာစီဒီ combustion chamber ထဲမှာမီဂိုတွေပဲရှိတော့တယ်အဲ့ဒီမီဂိုကတစ်ဆင့်ကျွန်တော်ပန်းဆိုတော့piston ကအပေါ်ပြန်တော့နေပြီးတော့ exhaust ဘားတွေကပွင့်ပြီးတော့ပြန်ပေါက်ရောက်သွားတယ်နောက်တစ်ခါ exhaust ဘားပိတ်မယ် inlet ပါပြန်ဖွင့်မယ်စုံမယ် compression လုပ်မယ်မီးလောင်ကျွမ်းမယ်ပြီး exhaust ဘားတွေပြန်လုပ်မယ်ဒါဆိုကျွန်တော်ဒီ post stroke reset ပဲပေါ့နော်အဲ့တော့ကျွန်တော်သိထားမှာကကျွန်တော်ဒီအဓိကဒီဟာကိုရှင်းပြရတဲ့အကြောင်းရှိကျွန်တော်တို့စောစောကပြောသလိုဒီ combustion chamber ထဲမှာဒီလောက်များတဲ့အပူချိန်ပေါ့နော်ဒီ compression stroke မှာဒီလောက်များတဲ့အပူချိန်ကိုဒီလောက်များတဲ့အပူချိန်ရှိတယ်ဒီဆက်လက်အသားဒီ combustion chamber ထဲမှာနံပါတ်1ကျကျွန်တော် boring ပြန်လိုက်တဲ့အခါမှာဆက်လက်အသားမကောင်းရင်ဒုက္ခပေးမယ်နော်ဆက်လက်အသားမကောင်းရင်ဒုက္ခပေးမယ်ပြီးတော့နောက်ဒီ engine ကိုအေးအောင်ဆက်လက်အသားနဲ့ရေလိုင်းရဲ့ကြားမှာဂျိုးတွေတအားများနေရေဂျိုးဥပမာကျွန်တော်ဒီသူ့ရဲ့ထောက်ကွန်သတ်မှတ်ထားတဲ့ကိုးလန့်ရေကိုမတုံးမဲနဲ့ကျွန်တော်ဆိုတော့ရေစုမတ်နိုင်နဲ့ဟိုရိုးရေတို့ဟိုနည်းနည်း quality နိုင်နဲ့ကိုးလန့်ရေတို့ထည့်သုံးတဲ့ခါမှာကြာပြီကျွန်တော်ဒီရေလိုင်းရဲ့ပတ်ချလဲကြားမှာကျွန်တော်တို့ဒီရေဂျိုးတွေနဲ့ကပ်ပြီးတော့เนาะဂျိုးတွေနဲ့ကပ်ပြီးတော့ဒီရဲ့ရေရဲ့အေးဓာတ်ကိုမရဘူးဒီ combustion chamber ကရေရဲ့အေးဓာတ်ကိုများတဲ့အတွက်ကြောင့်မလို့ तू ကဒီပြောမှဆိုစလစ်အသားတွေပြီးတော့ brown တွေပူချစ်သူကတစ်လုံးနဲ့ဖြစ်တာမဟုတ်ကြောလေးလုံးရှိတဲ့အတွက်ကြောင့်မို့လေးလုံးဖြစ်တဲ့အတွက်ကြောင့်မို့ဒီ engine ရဲ့အပူချိန်ဘယ်လောက်များမလဲဆိုတော့မှန်းဆလို့ရပါတယ်အဲ့တော့ကျွန်တော်ပြောချင်တာက engine တစ်လုံးရဲ့ဝန်ယုံအားကိုမကျစေချင်ဘူးဟိမတက်စေချင်ဘူးဆိုလို့ရှိရင်ကျွန်တော်အဓိကပြောချင်တာကတော့ဒီရေကိုသတ်မှတ်ထားတဲ့ရေတွေကိုစနစ်တကျသုံးမယ်သူလဲရမယ့်အချိန်မှာလဲမယ်နော်ဟိဘာကြောင့်တက်ရဲဆိုတဲ့အကြောင်းရင်းကိုကျွန်တော်တို့လေ့လာမယ်เนาะအင်ဂျင်ကြောင့်ဖြစ်တာလားဒါမှမဟုတ်ရေတန်ကြီးရှိရဘာညာစသဖြင့်ပေါ့နော်ကျွန်တော်တို့လေ့လာမယ်เนาะပြီးရင်ပြန်လဲသုံးသပ်မယ်လိုအပ်တာပြန်လဲပြုပြင်မယ်ပြီးတော့ကျွန်တော်အင်ဂျင်တစ်လုံးဖွင့်လိုက်ရလို့ရှိရင်ကျွန်တော်တို့ကိုယ့်အတွက်အာမခံချက်ပေးနိုင်တဲ့ boring ဆိုင်သို့မဟုတ်ဆက်เสียပေါ့နော်စနစ်တကျလေးနဲ့ပြုပြင်မယ်ဘားတွေလုံခြုံမှုရှိအောင်ဒါဆိုတော့ကျွန်တော်ပြောလို့ဒီ compression အချိန်မှာ
အင်းလက်ဘာပဲဖြစ်ဖြစ် exhaust ပဲဖြစ်ဖြစ်လုံခြုံမှုမရှိရင်သွားပြီးဒီ engine ကလုံးဝပြည့်စုံတဲ့ power stroke ဖြစ်ဖို့အတွက် compression stroke မှာအရေးကြီးတယ် compression stroke မှာဆိုပါလို့အင်းလက်ဘာလို့ exhaust ဘာလို့လုံခြုံမှုမရှိဘူးဒီရဲ့အပူချိန်တွေအားတွေကကြစ်လက်မှုအားတွေကပြင်ပကိုယူစီထွက်နေမှာဆိုလို့ရှိရင်ဒီ power stroke ဖြစ်တဲ့အချိန်မှာလည်းသူရဲ့လုံလောက်တဲ့ power stroke ပေးမှာမဟုတ်ဘူးပေးမှာမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လုံးဝယူ engine ရုံးအောင်ဆိုရလဲရမှာမဟုတ်မြန်မာတဲ့သူ့ရဲ့မြန်မာတဲ့စွမ်းအင်ကိုလည်းရမှာအဲ့တော့ကြောင့်ကျွန်တော် engine ဝိုင်းပုံမှန်လဲပါရေကိုတန်းစင်ရေကိုသူတို့တတ်မှတ်ထားတဲ့ရေကိုထည့်ပါ maintenance ကိုအဓိကထားပါဆိုတာဒါဒီအဓိကကျွန်တော်တို့ပြောချင်ပါတယ်အဲ့တော့ကြောင့်မလို့ကျွန်တော်ဗီဒီယိုလေးကအခုကြည့်နေတဲ့လူတွေအတွက်အကျိုးကျေးဇူးတစ်စုံတရာရရှိရဆိုလို့ရှိရင်ကျင်းနေပြီ okay bye bye